အားလုံးမင်္ဂလာပါရှင်စေးသက်တာပြီးတော့တနေရာထဲမှာအစုံရနိုင်မယ်လို့ရန်ကောင်းတဲ့ shopping center လေးတစ်ခုပြောပြမယ်နော်ဒီနေရာလေးက bus interchange ရဲ့ရထားရဲ့တနေရာထဲမှာရှိတာရန် convenient ဖြစ်တဲ့နေရာလေးဆိုလည်းမမှားပါဘူးနာမည်ကြီး electronic ပစ္စည်းနဲ့ပတ်သက်ပြီးတော့ဆိုင်ကြီးတဲ့အများကြီးရှိတဲ့နေရာလေးလည်းဖြစ်ပါတယ်ဒီ shopping center ကကျတော့ဘွန်လဲအမာတီကနေအောက်ကိုဆင်းလိုက်တာနဲ့တန်းပြီးတော့ရောက်ပါတယ်ဟိုမှာရထားပေါ်နေတော့နေရာလေးနော်ဘွန်လဲအမာတီကနေအောက်ကိုဆင်းလိုက်တာနဲ့ exit ကနေကပ်ဖြတ်ပြီးတော့ shopping center ကိုတန်းပြီးတော့တွေ့ရပါလိမ့်မယ်မဆက်လေခါနော်ဒီမှာ exit ကနေထွက်လိုက်တာနဲ့ဒီမှာ shopping center တန်းပြီးတော့ရောက်ပါရှင်ဒီနေရာလေးကနာမည်ကြီးစားသောက်ဆိုင်ကောင်းတဲ့အများကြီးရှိတယ်လို့ Japanese street food ဆိုပြီးတော့ကြီးပါတယ်ဖြူနဲ့အတူ window shopping လေးလိုက်ခဲ့ကြပါအောင်ရှင်ပြီးသွားမှာချက်တော့ရှင်ရဲ့ပြီးလို့ရှင် electronic ပစ္စည်းတွေနဲ့ပတ်သက်တာ